တဆင်ချင်းတဆင်ချင်းစ조사သွားမှာဖြစ်မှာပါပြည်သူတွေအနေနဲ့ကိုလိုချင်တဲ့အစိုးရမျိုးကိုကိုကိုတိုင်တင်မြှောက်နိုင်ဖို့လိုတယ်လို့ဒေါအောင်ဆန်းစုကြည်ကပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်ပြည်သူတွေအနေနဲ့ကိုလိုချင်တဲ့အစိုးရမျိုးကိုတင်မြှောက်နိုင်အောင်လို့ရွေးကောက်ပွဲလုပ်တယ်ဆိုတာဒါကြောင့်လုပ်တာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကြောင့်ကျမတို့အခုဒီဂျားပြရွေးကောက်ပွဲအတွက်မဲဆယ်ကိုကျမတို့လာကြတယ်သူဂျားပြရွေးကောက်ပွဲဟာတကယ်တော့နေရာ58နေရာပဲရှိပါတယ်ဒီနေရာ58နေရာအတွက်ကိုဘာဖြစ်လို့ဒီလောက်တောင်မှကျမတို့ကနေပြီးတော့တခါတည်းဇွဲလုံးတော့ပရိယာစိုက်ပြီးတော့ဒီမဲငယ်ရအောင်စူးစမ်းနေလဲဆိုတော့အကြောင်းကနှစ်ကြောင်းရှိပါတယ်ဒီကြောင်းကတော့ကျမတို့ဗမာတွေအများသိတဲ့ဟိုအပြောလို့ပေါ့နော်အဆိုရှိတယ်မလားကေတရာသာရှင်သိမင်းဆိုတာတားကောင်အကြီးကြီးပဲဖြစ်စေအငယ်လေးပဲဖြစ်စေတူတော့တူတော့လုံးလာဝရိယာနဲ့လိုက်တယ်ဆိုတော့ဒီအတိုင်းပဲကျမတို့ဟာရွေးကောက်ပွဲဝင်မယ်လို့ဆုံးဖြတ်ပြီးမှရွေးကောက်ပွဲအကြီးကြီးပဲဖြစ်ဖြစ်အသေးလေးလေးဖြစ်ဖြစ်ကျမတို့နိုင်အောင်လို့ဝင်မှာဖြစ်ပါတယ်ဒါနဲ့ကျမတို့နိုင်ဖို့ဆိုတော့ကျမတို့နိုင်ဖို့ဆိုတော့ပြည်သူလူထုကလုပ်ပေးမှာရတာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာသုံးခွမြို့နယ်ပြည်သူ့လွှတ်တော်မဲဆန္ဒနယ်ကနေဝင်ရောက်ရှင်ပြိုင်မှာဖြစ်တဲ့ကိုစလဲဒေါ်စုစုလင်နဲ့အတူသုံးခွမြို့ကိုမဲဆွယ်စီယုံရေးဆင်းခဲ့တဲ့ခီးစဉ်တွင်ပြောဆိုလိုက်တာဖြစ်ပါတယ်လူတိုင်းတွေကိုဖော်ဆောင်ပေးနိုင်တဲ့ပုံကိုတခုဖြစ်တူဖြစ်လို့ကျမတို့ဟာကိုစလဲဖြစ်နေမျိုးပါဖြစ်ပါတယ်ဆူဆူနေရဲ့အဖေဥလွင်ဟာ1990ခုနှစ်တုန်းကဒီသုံးခွာပဲအရွေးခံခဲ့တယ်နိုင်ပြီးတော့ပါဒီဥလွင်ဆိုတာဟာအရင်တုန်းကဗမာလွတ်လပ်ရေးတပ်မတော်ခစ်ခရဲကတပ်မတော်တွေကိုဝင်ခဲ့တဲ့တကယ်မျိုးချစ်စိတ်ဓာတ်နဲ့ပြည်စုံတဲ့တပ်မတော်သားကောင်းတယောက်ဖြစ်ပါတယ်ဒါနဲ့ပြည်သူတွေကနေတောင်းတောင်းဖြတ်ဖြတ်နဲ့အားပေးခဲ့တယ်ဆိုတာတော့ကျွန်မသိပါတယ်သုံးခွမြို့နယ်အနီးအနားဝင်းကျင်ကျေးရွာတွေကပြည်သူလူထုတွေဟာဒေါ်ဆန်းစွကြည်လာရောက်ရာလမ်းတစ်လျှောက်ကြိုဆိုနှုတ်ဆက်ခဲ့ကြပါတယ်။ဒါကြောင့်အဲ့ဒီမဲတပြားကိုမှားပြီးတော့လည်းမပေးပါနဲ့ကြောက်လို့ပေးတာမျိုးလည်းမဖြစ်ပါစေနဲ့ဒီလိုမျိုးချော့ပြီးတော့ပေးပြီးတော့ယူလာမျိုးလည်းမဖြစ်ပါစေနဲ့ပြည်သူလူထုတောင်းတဲ့ချီတက်ရောက်လာခဲ့တဲ့သုံးခွမြို့နယ်မဲဆွယ်စီယုံရီခီးစဉ်တွင်ဒေါ်အောင်ဆန်းစုကြည်ဟာသုံးခွမြို့ပြည်နော်အာကစားခွင့်အစားခွင့်ပြုထားတဲ့လေခွင့်နေရာမှာပဲလူထုနဲ့တွေ့ဆုံခဲ့ရတာဖြစ်ပါတယ်။ဒီမှာဒီလမ်းမှာတွေ့ခဲ့ရတဲ့အတွေ့အကြုံလေးတွေတချို့ပြောပြကြပါလေ။တနေရာမှာဆိုကလေးတွေပေါ့နော်ကျမတို့ကျမချမ်းသာကြပါစေဆိုကျမကလေးလေးတွေကိုပြောတယ်။တားလို့လည်းကျမချမ်းသာကြပါစေစာဝဲအောင်ကြပါစေဆိုတော့တယောက်ကပြောတယ်စာချက်ဖို့မလိုတော့ဘူးဆိုတော့အဲ့လိုလည်းမဟုတ်ဘူးတော့။စာဝဲအောင်နေဆိုတော့ကိုစာချက်မှအောင်ပါ။အဲ့တော့ဘာမဆိုကိုလုံးမှဖြစ်မြောက်မှာဆိုတော့ကျမတို့ပြည်သူတွေအားလုံးနားလည်စေချင်ဖေဖော်ဝါရီလ26ရက်နေ့မွန်းလွဲ2နာရီခွဲကနေစတင်ခဲ့တဲ့ဒီခီးစဉ်အတွင်းဒေါအောင်ဆန်းစုကြည်ကရာသီဥတုပူပြင်းတဲ့အတွက်ပြည်သူတွေအပူတက်တာစေဖို့ညနေပိုင်းအချိန်ကိုရွေးချယ်လိုက်ရတာဖြစ်တယ်လို့ဆိုပါတယ်။ကျမတို့ကဒီနေ့သုံးပွားလာတာတမင်ဒီညနေပိုင်းလေးကိုရွေးတာပါ။ပြည်သူတွေနေနဲ့အပူတက်တာလို့ဆိုပြီးတော့ဒီတော့အိမ်ပြန်မှနေနဲ့နောက်ကြမယ်ပေါ့နော်။ဒါနဲ့အဲ့ဒါကိုအဆင်မပြေတာရှိရင်တော့တောင်းပါပါလေလို့အဲဒီနောက်ဒေါအောင်ဆန်းစုကြည်ဟာပြည်သူတွေကိုမိန့်ခွန်းစကားပြောကြခဲ့ပြီးညနေ6နာရီခွဲမှာတော့သုံးခွမြို့လေခွင်းအတွင်းကနေပြန်လည်ထွက်ခွာခဲ့ပါတယ်လာမယ့်ဧပြီလ1ရက်နေ့မှာကျင်းပတော့မှာဖြစ်တဲ့ဂျားဖြတ်ရွေးကောက်ပွဲအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာလစ်လက်မဲဆန္ဒနဲ့48နေရာလုံးမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပါရဲ့ရှင်